Ni mau dilihat siapa? Boleh siapa? Siapa tu sah? Tapi cuma tahan macam tu. Ia wen tinggal kau yang apa no? Ida ya malu cium ni pun kau kita. Lalu tu lalu tu cai mah, lalu lumiu ini ni mah. Kau nak rugi ke apa lah mah? MC Brayden ya alam memang lawa sih. MC Brayden ji ye, Brayden ti yang terbawa jari jari, sunshine tu cie MTV go. Lima hari ni judu lesbian sasa panik pikir ni amat jari jang. Asal orang suka dengar kulu bebiar wari. India bono, pasalnya ro India dulu bawa di posia. Ero di lupa sih cawan ro, jono panah tanah layar bono, tercium tanah di layar. Adi tanah ro jono adi alih bawa, ku thay dale jono bawa di kono jono adi alih jono lucu dia bono. Papilo papilo papilo, wemela papilo si melada. Ero musika adi India tanah bawa ku thay dia kaca jono India wisau ku jono buaya cip cipade. อันนี้เป็นยาลดการเรื่องสร้างเงินเงินเงาสเปนทางทางเรื่องสุราอารมณ์ก็จมวันสุบีเทนจาร์เรลูสุราพิบูจอดเงาคุลูเบียบวารีตะคุรบียอดทลายไหมเนาะซาบอร์ว่าสเปนตัวเรื่องกูสเปนชีลายสุลุลียังก็ชาลูรอมาเทนเนาะทำบ่ายมาหอบุเนาะ I'm so straight กูรู้มิวมีเราเจสุตมาเรเนาะติดละ Dia wen tinggal kau yang apa no 200% straight and 200% single. Nak kena ni mah mahu doa no matang lah. Straight garap sih ni oma. Nau duduk ada kurang mampir ada bu. Nau dapat jalan milu mahu doa yang tahu milu. Lama melayan ada bu. Straight berjaya deh. Her sebenar sih doa sah sebenar sih taro. ไอ้ยังจำไว้ว่านี่มาเมนคลีสันลาบีโร่กลางนี้เดียวกูดูใจไรลูกเมนคลีสิ่งเวลาบีโร่ไม่มาเชื่อตัวเราไม่เข้าสเปนเชื่อท่าไรเดียวจะเอาโหเมนคลีสันเนี่ยลูกลุยอันเนียนลาลุยอันเนียนเจ้าหน้าเอพี่ว่าไอ้ยังเนี่ยด่าด่าเลย เนี่ยคงก็จะดูทัวร์ทัลเลอร์เนี่ยสิพูดอะไรก็กูรีก้าซึ่งเนี่ยคงลงเชียงเขาจะไปไหมไม่ใช่แค่ว่าอุลุบยอลาร์เลยสุราติลสังชนชงอ๋อตัวว่าจุดนู้นชิดอ๋อจุดนู้นเชียงสุดสัตว์แต่ว่าจุดนู้นท้ามันไม่ใช่หูเชียงเชียงไม่สังวิ่งอะไรซึ่งว่ามาซึ่งเนี่ยคงทำข้อวันเนี่ยกูแล้วก็ตัวจุดนู้นเชียงเดี๋ยวตัวที่เนี่ยจุดนู้นไม่ใช่หูจุดนู้นบ้าไม่ใช่ดูกูดาวจีมาเมียบ้างไอ้เรื่องอะไรไอ้เรื่องว่าป้าวิสิง
ဟိုလိုဒါကျွန်တော်ကားရွတ်လို့ဩတဲ့ကိုကျော်လို့သင်မောရအောင်လို့အဲ့ဒါမပြောနဲ့တော့ဟိုဒါအာမပြောပါဘူးညီလေးအားတဲ့မင်းကလေးပဲမင်းတို့ကငါပြောစရာလားထိတ်ဆုံးကသူပြောတာစိတ်မခုံးဆိုတာသူအရင်ဆုံးခေါ်တာဆိုတော့အဲ့လိုပဲကျွန်တော်တို့သူတို့ကရှက်ပါစီတော့သူစားကျွန်တော်ရှက်ချင်အောင်နေဆောင်ပေးနေတာမရှက်ဘူးမဟုတ်ဟာအဲ yeah အော်ကိုကြက်လည်းအဲ့လိုကျွန်တော်တို့တွေကဒီကာရိုက်တာတစ်ခုအတွက်လိုအပ်လာရင်တော့လုပ်ကြတော့ဘာသူတွေဘာပြောပြောလေကိုရက်တည်မှုတော့ကိုစူးစမ်းနေမှာဝိတ်တဘောကအလုပ်ပေါ်အာယုံစူးစမ်းမှုကြွားတဲ့သူတွေနဲ့တချင်းတွေပေါင်းလုံးဖြစ်မှာမဟုတ်ဘူးဆိုတော့အဆိုတော့ Sylvia Everest လုံးလုံးတဲ့အခါမှာတွေ့ရပါတော့တောင်းတောင်းမတူတာလေးပေါ့ညီမအဲ့လို UAT တွေပါလုတဲ့အခါကြာရင်လည်းဟိုပေါ့အစဉ်ပြေရဲ့လူတွေလည်းရှိတယ်တချို့ကျတော့လေ senior ဆိုပေမဲ့ဟိုဘယ်လိုပြောမလဲအဲ့လိုလေအဲ့ senior တွေကြော်ကြားရလဲ
မပြောနဲ့ပေါ့နော်သူတို့တကယ်ဟိုအလုပ်တဲ့ခါမှာတိရကြရေအရန်လုပ်တယ်တကယ်ဟိုဘယ်လိုပြောမလဲဟိုငါးစီးညငါးနာမည်ရတစ်ခုရပြီးသားဆိုပြီးတော့အဲ့လိုမျိုးလေးအချိန်တော့ကြာရပါလေမရှိဘူးအလုပ်လုပ်လဲလေးစားရကိုအတူယူရပါပေါ့နော်ဒါပေမဲ့ကိုနဲ့ရွယ်တူဒန်းတူတွေနဲ့အလုပ်တဲ့ခါမှာကြာတော့လေဘယ်လိုခံစားရလဲဆိုတော့ဘာမှမဟုတ်သေးပဲနဲ့ဟိုနည်းနည်းဘယ်လိုလဲငါဆိုပြီးတော့နည်းနည်းဖြစ်ချင်တာဒီညီမတွေ့ရပါပေါ့နော်ဆိုညီမတို့ဆိုလဲဒါအခုမှစူးစမ်းတော့မှာဘာမှလည်းဘာမှမဖြစ်သေးဘူးအကိုလို့ချင်တဲ့ကိုတခုလည်းမရောက်သေးဘူး။ဒါပေမဲ့အလုတ်တွဲလုတ်တဲ့အချိန်မှာအဲ့လိုလူမျိုးတွေနဲ့ညီမအရန်ညီမကျတော့အရန်လောဘကြီးရယ်လောဘကြီးတော့ဒီချိန်ကိုဒီချိန်ရောက်မှညီမကြိုက်တယ်ပေါ့သိရမလား။အဲ့လိုလေးရှိတော့ပြီးတော့အလုတ်လုံရင်လည်းအဲ့လိုကိုကပဲဖုန်းဆက်နေရမှဖြစ်ချင်အောင်။သူလည်း update ဖြစ်ကိုလည်း active ပေါ့နော်။အဲ့လိုဖြစ်နေရအောင်ကြိုက်တယ်ဒါပေမဲ့မဖြစ်ဘူးဆိုရင်ညီမအားလေတစ်ခေါက်နဲ့မှတ်သွားရင်မလုံတော့လုတ်ချင်တဲ့စိတ်လည်းမရှိတော့ချစ်ပွင့်လေညဇလန်ကျော်ရဲမှာခင်သစင်နဲ့အတွဲညီညီတရုတ်ဆောင်နိုင်ခဲ့တဲ့အကြောင်းပြောပြလာတယ်တရုတ်ဆောင်ညီထွတ်ခေါင်သစင်နဲ့အပြင်မှာတော့ခင်တယ်ဒါပေမဲ့ကားရဲ့တစ်ခါမှမဆုံဘူးသူကတော်ပါတယ်သူကကျွန်တော်ကိုကားမရိုက်ခင်ကတည်းကစရပြီးတော့ရိုက်ကြမယ်ဆိုကြတဲ့အကူကြီးတဲ့အဲသမီးတို့ကသူရောကျွန်တော်မမိုက်ကောမမိုက်ကတော့ဟိုဘက်ကအချမ်းပေါ့နော်သူနဲ့ကျွန်တော်ကအဓိကဒီထဲမှာ villain ဖြစ်နေတာဖြစ်တဲ့အတွဲတဲ့အဲသူအဲ့တော့လုံနေကြတမယိုးပုံစံမျိုးကြိလိုက်တာနဲ့ villain ပေါ် villain ဆိုတာမျိုးသိနေတာမျိုးသူမဖြစ်ချင်ဘူးတဲ့အဲ့ဒါလေးသူပြောတယ်နောက်တစ်ခါသူအာ eye contact မိဖို့အတွက်သူကျွန်တော် request လုပ်တယ်ကဲဆိုတော့ okay ဆိုတော့အဲ့ဒါလေးညှိရတာရှင်နောက်တစ်ခါအဝတ်စားတွေပေါ့နော်ဘယ်ဆင်းမှာတော့ဘယ်လိုတွေဝတ်ကြရမလဲဆိုတော့ကျွန်တော်တေချာလေးကိုပြင်ဆင်ပြီးတော့ညှိနှိုင်းပြီးတော့မှကြိုးစားခဲ့တာပါဟုတ်တငယ်ချင်းဖြစ်သူစုမြတ်နိုးရဲ့စကားတခွန်းကြောင့်စိတ်ထဲမှာထိခိုက်ခံစားရတဲ့လို့ရှင်ဖွင့်ပြောပြလာတယ်တရုတ်ဆောင်ကြော်ကြော်ဘုရားရှင်မှာကိုညီနဲ့ကိုကြောင်မိရဲ့ကဘာကြီးပဲဟာတော့ဘေးနားနေပြီးတော့ပဲဒါဟိုတငယ်ချင်းတွေအကုန်လုံးကဟိုဖေးမာတာပေါ့နော်ဟိုရုပ်တရက်ကြီးလူဆိုတာကတော့ဟိုတိနေတဲ့ကိစ္စတခုဆိုပြဿနာမရှိဘူးမမျှော်လင့်တဲ့ကိစ္စတခုရုပ်ရည်ဝုန်းနဲ့ဖြစ်သွားတဲ့အချိန်မှာဖြစ်တဲ့ဒီခံစားမှုပူဆွေးတော့ကပါဗျာအဲ့ဒီဟာကတော့ဖြေရတာခက်တယ်အဲ့တော့သူအချိန်ယူရအောင်ပါဘောနော်ဘေးနားနေပြီးအားနဲ့ဟိုဖြေတိတ်နိုင်မဲ့ဇကားတွေတော့တောက်လျှောက်တော့တငယ်ချင်းတွေကတော့ပြောပြရတော့ဒါမှမဟုတ်လဲဒါကြောက်အောင်ပါအချိန်တော့ယူရအောင်ပါဘောနော်အချိန်ရုပ်ရည်ကြီးလုံးဝမမျှော်လင့်ထားတဲ့ကိစ္စဖြစ်သွားတဲ့ခါကျတော့အဲ့လကုနာကျွန်တော်ပြောချင်တဲ့စကားလူတိုင်းကတော့ကိုဒုက္ခနဲ့ကိုရီပဲဒါပေမဲ့ဒုက္ခရောက်တဲ့အချိန်မှာစိတ်ညစ်နေတယ်ဆိုရင်တော့ဘယ်လိုမှအဆင်ပြေမှာမဟုတ်ဘူးနော်ဟုတ်ကဲ့ဒါကိုကျွန်တော်နဲ့ညီထွက်ကသူ့ရဲ့ကဘာကြီးဆိုပြီးတော့အင်းအင်းအဲ့ဘိုးလေးဒါဝမ်းနေပြီးငိုတာမျိုးရှိတယ်ဆိုတော့ဒါတော့လည်းအမှန်ပါပဲဘာလို့လဲဆိုတော့သူ့အမေနဲ့သူရှိရဲ့မရှိရဲ့အချိန်ကျရင်ဒါကျွန်တော်နဲ့ပဲအတူတူရှိနေတဲ့အချိန်ပဲလေဟုတ်တယ်မလားအဲ့လိုမျိုးဆိုတဲ့အခါကျတော့ဟိုသူ့မှာကဘာမရှိတဲ့အခါကျတော့ကျွန်တော်တို့ပဲကဘာဖြစ်လာမှာပါ Facebook ပေါ်မှာတင်ထားတဲ့ဟီဟီဆိုတဲ့စာသားကတငယ်ချင်းတွေဈေးထိုးတာပါလို့ပြောလာတယ်တရုတ်ဆောင်မင်းသွေးခန့်ဤစာတချို့ကဤစာရပါပြီလို့ထင်ဤစာရပါပြီပေါ့နော်မင်းသွေးခန့်ဤစာရပါပြီလို့ထင်ကြပါတော့ဆိုတော့ background လေးကအသေးပုံလေးနဲ့ရေးထားတဲ့စာလေးဆိုတော့ကျွန်တော် fan ကြီးကတော့ကျွန်တော်ရေးထားတဲ့ကျွန်တော်မဟုတ်မှန်းသိရပါဒါပေမဲ့တချို့ကြောက်လည်းမသိမယ်ဤစာရှိဤစာကြည့်ဤစာရပါလို့ကြည်နူးနေတဲ့ပုံစံမျိုးဖြစ်သွားပြီတခြားကိုမကိုချာလီတို့ဘာလို့လဲအောက်မှာဝေပြီးတော့ဈေးထိုးတာတွေရအောင်အပါလဲဆော်တေးရပါလိုက်လားဝေညော်ထားပြီးတော့အမန်ကေကယူကိုဆန်နဲ့ Brandon ကနေမှဝေပြီးဈေးထိုးရတာကျွန်တော်ဖုန်းယူပြီးတော့ဟိဟိဆိုပြီးတော့အမန်ကေကတို့ကစာရှည်ရေးပြီးတင်မလို့ဒါပေမဲ့ကျွန်တော်မိမှာဆိုလို့ဆိုကျွန်တော်မြန်တင်လိုက်တော့ဟိဟိနှလုံးနဲ့ပါသွားအဲ့ဒါကိုတခြား True Group တွေထဲရောက်သွားပြီးတော့ကျွန်တော်ဖန်နေကြတည်တာပေါ့နော်ကျွန်တော်ပုံစံမဟုတ်မှန်းတည်တော့ထူးထူးဆန်းဆန်းဖြစ်ပြီးတို့ဟူ react ပေးရပေါ့ချိုးမသိသေးတဲ့လူကြီးကျတော့သူကပါမလို့အဲ့လိုဒီဟီလီနှလုံးလဲပြောတဲ့ဟာကိုဘာလို့အဲ့လောက်ထိဖြစ်နေကြလဲဆိုပြီးတော့အပြန်အလှန်ဝါဖြစ်ကြရပါဘူးเนาะအဲ့ဒါမဲ့ကျွန်တော်ကိုယ်တိုင် only me လောက်ပြီးတော့ကျွန်တော်ရဲ့ကလေးတွေကိုကျွန်တော်ပြန်ထိန်လိုက်ပါတယ်အဲ့တော့ဘာမှဖြစ်တော့ပါ MC ပရိသတ်တွေအားလုံးပဲအမြဲတမ်းပျော်ရွှင်ကြပါစေ